ကိုကအခုပီတာတိုင်း fresh blade daily feminine wash အတွက် photo shoot တင်လေးလုပ်နေရပါအနက်လေးကလည်းချက်စရာကောင်းတယ်နော်စမ်းသုံးကြည့်ကြပါခုနှစ်နှစ်ပြည့်မြန်မာရုပ်ရှင်နေနဲ့54ချိန်မြောက်ရုပ်ရှင်တက်ကြီးပူတော်ပဲအခမ်းအနားကိုအော်တိုဘာလ17ရက်နေ့ကနှင်းဒီဂုံဘွားရိပ်သာမှာကျင်းပခဲ့ပါတယ်။1920မှာရုံတင်ခဲ့တဲ့မြစ်တာနဲ့တူရာဇာကားကစပြီးရုပ်ရှင်နေ့ပြည့်တက်မှတ်ခဲ့တာဖြစ်ပြီးဒီကနေ့မှာတော့98နှစ်ပြည့်ခဲ့ပါပြီ။ဒီနေ့အခမ်းအနားမှာမြန်မာရုပ်ရှင်နေနဲ့အတူရုပ်ရှင်တက်ကြီးပူတော်ပဲကိုပါတပိုင်းတည်းထည့်ရှိမှခဲ့ပါတယ်။အတန်တဲ့ရုပ်ရှင်ခက်ကနေတစင်ပြီးတစင်တိုးတက်လာတဲ့မြန်မာရုပ်ရှင်ခက်ကိုလူဆက်တဲ့လူငယ်တွေအနေနဲ့ပခုံးပြောင်းထမ်းဆောင်တဲ့အခါတောင်ကြေကြဖို့ဝိုင်းတုတ်ဆောင်ချိုပြုံးကတက်တွန်းခဲ့ပါတယ်။အတန်တည်းရုပ်ရှင်ကားတွေကနေပြီးတော့မှအတန်ထွက်ကပြီးတော့မှပေါ့နော်။ Black and white black and white ကနေကလာအထိမြေချိုးတို့အကုန်လုံးအဆက်ဆက်တောင်းရင်ထားဆောင်ခဲ့တယ်။အဲထားဆောင်ခဲ့တာလည်းချိန်ပြုံးတယ်လို့မြေချိုးတို့ထင်တယ်။ဒါဆိုရုပ်ရှင်ကိုတစ်ခေတ်တစ်ခါထူထောင်ထားတဲ့ဟာကိုမပြတ်မရောဆက်လက်ပြီးထူထောင်ခဲ့တယ်။အဲလိုထူထောင်ခဲ့တာကိုတော့မြေချိုးတို့ဖုံးပြောင်းပေးတဲ့ခရီးပြန်လည်းတောင်းရင်ချိန်ချိန်နဲ့ထားဆောင်နိုင်ပါစေလို့မျှော်လင့်နေတယ်မြန်မာရုပ်ရှင်တွတ်တက်ဖို့ဤပညာတွေနဲ့တုတ်ဆောင်ကောင်းတွေလိုအပ်တယ်လို့မျိုးပြည်သူတွေကြီးလို့ရနိုင်မဲ့ရုပ်ရှင်ယုံတွေလည်းအများကြီးလိုအပ်တယ်လို့ဆိုလာသူကဦးဝင်းမြိုင်မှာရုံတရားစီမံကိန်းပေါ့နော်ရုပ်ရှင်ယုံတွေစောက်မယ်ပြည်သူတွေရုပ်ရှင်ယုံသွားမကြည့်နိုင်လို့ရှိရင်အဲ့ရုပ်ရှင်ယုံတွေပြည်သူတွေရှိတဲ့နေရာမှာစောက်မယ်အဲ့ရွယ်ချက်နဲ့ရုပ်ရှင်တော်တော်များပြန်စောက်လာပြီဆိုရင်တော့ဒါရုပ်ရှင်လောကပဲအတိုင်းအတာတစ်ခုထိထိန်းထားတိုင်နေမယ်လို့ဟုတ်တယ်ဒီကနေ့ခမ်းနားမှာတုတ်ဆောင်ကြီးတွေဒါရိုက်တာကြီးတွေနဲ့ဇက်ပုတ်ဆိုင်ရန်တုတ်ဆောင်ကြီးတွေကကြောခံခဲ့ကြပါတယ်။ဥပညာလောကသားတွေနဲ့အတူပြည်သက်တချို့တက်ရောက်ခဲ့တဲ့ဒီဘက်မှာတက်ရောက်လာသူအလုံးကိုကန္နာတိတိကပြုလုပ်ထားတဲ့အစားတောက်တွေနဲ့အဲ့ခံခဲ့ပါတယ်။ဒီဘက်ကိုတက်ရောက်လာတဲ့မျိုးဆက်တဲ့တုတ်ဆောင်တွေကလည်းမြမရုပ်ရှင်ကိုတိုးတက်ဖို့တောင်းယူနေတဲ့အကြောင်းပြောခဲ့ပါတယ်။သူရဲ့ဖြတ်တန်းပုံနေကိုကျွန်တော်တို့လေးလာရတယ်လေးလာပြီးတော့မှဒီသမိုင်းတွေကိုကျွန်တော်တို့လေးလာတယ်ပေါ့နော်လေးလာပြီးတော့မှဟိုဘယ်လိုပြောရမလဲသူတို့စီကအတူယူစရာတွေကိုကျွန်တော်တို့ကထပ်ပြီးတော့တာဝန်ယူတာပေါ့နော်ဒီခေတ်အခြေအနေနဲ့ပြောင်းလဲပြီးဖန်တီးလာတဲ့ပုံမှာကျွန်တော်တို့ကဟိုဆက်လက်ပြီးတော့တာဝန်ထမ်းဆောင်ရတယ်ကျွန်တော်တို့လူငယ်တွေလည်းရောက်ရတယ်ကျွန်တော်တို့အိုက်ခေတ်အတွက်အဲရုပ်ရှင်လောကအတွက်ကိုဝီတာဝန်ကြီးယူမယ်လို့ခံယူရတယ်အဲတာဝန်ပို့ရှိပါတယ်ကျွန်တော်လူငယ်အားလုံးဒီလိုပဲစူးစမ်းနိုင်ဖို့ကျွန်တော်တို့ခေတ်အားလုံးအခင်းနဲ့တကယ်ပြောင်းလဲမှုတွေဒီမှာတိုးတက်မှုခေတ်ဖြစ်နေကျွန်တော်လူငယ်တွေချက်တန်းရဖို့အတွက်ပို့ပြီးတော့တာဝန်ရှိပါတယ်လို့ခံစားမိပါတယ်